စစ်တို့ရေသူရင်တီစားအောင်မယ်ဒီနေ့ကတော့ဒါကတော့တလုံးတောင်းခွဲဒါကတော့အရင်တီကိုခွဲပြမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဒီဟိုကိုင်းဆက်အသီးတွေပဲစားနေလို့ဆိုတော့ဒီတစ်ခါတော့အရင်တီလည်းအရင်ကောင်းလာတောင်းခွဲဆိုတော့အထက်ကတန်မတန်လားဆိုတာသူတို့ကြည့်ရအောင်နော်ဒါတော့စမ်းတော့ဒီနေ့မူပြီးနေမှာလေအတီးတည်းအများကြီးပဲသူရည်တီးနှစ်ကလေးဘလို့ဖြစ်လဲမသိဘူးသူရည်တီးတယ်အဲ့လိုတိမစားဖြစ်တော့ပြီးရနှစ်တော့လည်းမစားအရန်စားဒီနေ့တက်ပြီးတော့မစားဖြစ်တော့ဘူးဦးဦးဖျားဖျားထွက်တော့တော့စားလိုက်တယ်အခုနောက်ပိုင်တက်ပြီးတော့မစားချင်တော့ဟိုအနက်နန်တာမဟုတ်ပေါ့နော်မှွေးတယ်မှွေးတယ်ဟုတ်တယ်ကိုရီးယားကျတော့ကြိုက်တဲ့လူကကျတော့မှွေးတယ်ဒါပေမဲ့တက်ပြီးတော့မစားဖြစ်တော့အဲ့လိုမျိုးဒါကတောင်းကွဲတန်ပေါ့နော်အရင်တီးကိုလည်းကြည့်ကြပါဦးဦးရso strong yes oh it's really great ah kaung le kaung le oh a yang wa ni ye ni wow amazing oh wow i see not ji ye no i see the ji le tai pi ra ma ji ba ji da me ata ka raw mye ne ata yin me no ji ji lai pya ji oh my god အယောင်တော်တော်လှတယ်အယောင်တော်တော်လှတယ်အတူရအယောင်ကလိမ့်မောအယောင်တန်းနေရောပဲကောင်းလိုက်တော့မှုရနော်ကိုယ်လေးကြိုက်တဲ့လူရကျတော့အယံမှုရမကြိုက်တဲ့လူကကျတော့အန်တော့အန်ချာကောင်းနေရောကြည့်အယံတီးတော်ပြီးတော့တလားတွေ့ရသူရင်တီးဆိုရင်အဆုံစားဘူးတဲ့ဒီနေ့ကဘလို့စိတ်ဖြစ်လဲမသိသူရင်တီးစားခြင်းနဲ့စိတ်ပေါ်လာကောင်းမှာတော့ဟိုးဆဆထွက်တော့လာတခါစားလိုက်တယ်ဈေးကြီးတဲ့ချိန်ပေါ့တော်ကြီးရလားအဲ့ဒါအဲ့ဒါတဈေးလို့သမောမှာတတိုင်းတော့ပေးရတယ်အဲ့ဒါစားတယ်ထိုင်မှာလဲဈေးကြီးနော်ဘာမှထိုင်ကအတိတော်ကောင်းလားอาตาเออเนาะโอเคแล้วเข้าตัวอ่ะสิก้าวนะคุยดีอ่ะดิมุมเนี่ยอติส่วนน่ะซันโนมอลเมียนเนี่ยเปลี่ยนล่ะตาก้าวเนาะมอลเมียนเปลี่ยนล่ะแลมเปยอ่ะอติส่ายฤตุยินตีฤโอ้อายแกแทนเนี่ยมาซาปะปูตั๊กกะที่ฉิ่งนัวมาบาเลยโมยัวได้ฉิ่งมาซาปะมาฉันเนี่ยมาที่สะตาเนี่ยงูเนี่ยจ่ายเดี๋ยวซอเลยตาปีตะญาลงเลยตัดเนาะညပိုင်းဆိုလေတက်အဲကွန်ခန်းထဲမှာအဲ့လူရှိရင်အဆင်ပြေတယ်အဲကွန်ထဲမှာအဲ့ရရင်တော့ဝူးပုံလာဒါဆိုရင်တော့အစိတ်တော့မရှိဘူးဟေးဒီလိုမျိုးအရင်တီးဆိုရင်တော့တန်တယ်ပေးရတာတောင်းခွဲဘူးနော်ဘယ်လိုပေးဖြစ်ချစ်မသားရอ๋อ I love you I know ya มาซูแห่จั่นดีเลยเนาะขนาดเราเตียแล้วเพียสิได้มั้ยอู้จั่นดีเลยเบซูมาเลยเบซูมาเลยย้ายจั่นดีเลยที่มาเลยจั่นตันเลยเนาะตะตองกวยချစ်တော့လေသူရင်တီးစားတဲ့ချိန်ရောက်ပါပြီမမဆန်းနဲ့အပြိုင်စားရအောင်ကောင်းလိုက်တယ်နော်ဒီမှာပြောမှာလေအရင်တီးကတဘာဝအတီးရဲ့အရသာဖို့ထိရောက်တယ်အစစ်ကြီးရတဲ့ခုပါနော်ကိုင်းဆက်တော့အသားများတယ်ဒါပေမဲ့စားအရသာနည်းနည်းပေါ့တယ်拜拜นี่แหละของจริงคุย
โอ้ยเจอไงอะกันยังไงเจ๊ดอะเจ๊ดอะบอตัวติลูกยูนี่ใครหรือสักคู่ซาปีตัวติลูกไปยีอย่างติลูกยีนะอย่าจะบอกยีอย่างเอาซูมเลยเอาซูมเลย